ပြီးကပါ2နာရီလောက်ထိုးသွားတယ်ဒါပေမဲ့မတဏာရောက်လာတယ်ပြီးသွားတဲ့ခါမှာလွတ်မြောက်သွားတယ်เนาะအရန်ငိုတာเนาะတက်ပိုင်နဲ့ပါတယ်ကိုလောဝမ်းနဲ့လုံးငိုတာမဟုတ်เนาะဝမ်းဖျားရဲ့မြတ်မတော်ဖျားရဲ့မြစ်တော်ကိုခံစားရလို့ဖြစ်တယ်ဟာဆောင်ငိုတော့မရှိသေးအစီစဉ်ကဖျက်လိုက်တယ်เนาะမြတ်မတော်ထဲမှာဆိုဆရာတို့အာဟုတ်တယ်ကျေးဇူးတင်ပါတယ်အစောဆရာတို့ဒီအစောကျွန်တော်တို့လက်မြောက်တဲ့လူတွေလိုအပ်လားမလိုအပ်ဘူးလားလိုအပ်တယ်ပြီးကြပါဆရာပြဖျက်ခင်ရှင်းမှာလွတ်လွတ်လပ်လပ်နော်ကျွန်တော်တို့အာနာဆံမလိုဘူးတကယ်တော့ဆရာပြပြမယ်ချင်းမွန်းချင်းကလူဆောက်တာမဟုတ်ဘူးနော်ချင်းမွန်းချင်းကတင့်ကိုဖျက်ရဲ့ Okay နော်နောက်တစ်ခုပြပြမယ်တရားနာထောင်ချင်းမွန်းချင်းကပြောကြည့်ကြအောင်တင့်ရဲ့အသက်တောင်မပြောင်းလဲပေးဘူးဘုရားပြောင်းလဲပေးတယ်ဖရာရဲ့စကားဒါပေမဲ့ဖရာစကားရဖို့ဆိုတော့ပါကဲကျွန်တော်ရဲ့စကားရဖို့ဆိုတော့တင်ကြားရဖို့ဘာလို့ရလဲကျွန်တော်စီမလာရဘူးလားကျွန်တော်နားမနေရတယ်အဲ့ချီးမွမ်းချင်းရဲ့အလယ်မှာဖရာချင်းဝတ်တယ်ပြကပြပြချီးမွမ်းချင်းရဲ့အလယ်မှာဖရာခင်ကချင်းဝတ်တယ်အာမင်ဆိုအဲ့ချီးမွမ်းချင်းရဲ့အလယ်မှာတင်ဖရာကိုရှင်းမှာမနေရပြဒူးထောက်လို့ရတယ်စေတရာဒူးထောက်ခြင်းနဲ့တခါတည်းဓမ္မမိတ်ဆွေကြီးကိုမှတော့ခံစားရလိမ့်မယ်နော်ကိုယ်နဲ့လည်းမစကိုယ်နဲ့ခရိယာမဟုတ်ဘူးနော်ဒါပေမဲ့ငိုဝမ်းနဲ့တလလိုဝမ်းတာတလလိုတမျိုးကြီးစိတ်ထဲမှာလေးတမျိုးလိုက်လဲလဲလဲဖြစ်နေတာအလိုက်အလိုက်ဖြစ်နေတာရှိနေမယ်အဲ့ဒါမြင့်မတော်ရဲ့ဟိုဖြစ်တယ်အမေသူကတခါကျွန်တော်တို့တချင်းနေဆိုစကားပြောလို့ကောင်းတော့ focus ဖျောက်ကိုအာယုံပြပါအမေဆရာတို့အတင်းတော်မှာမိလေးလေးနည်းနည်းမှိတ်ပေးတယ်။ဘာကြောင့်မှိတ်ပေးလဲဆိုတော့ဆရာတို့ဖျားကိုအာယုံပြုဖို့။နည်းနည်းလေးမှောင်တဲ့ခါမှာဒီမှာရှိမှလင်းတာပေါ့နော်။မှောင်အရန်မှောင်ဟိုရုပ်ဆိုးလာသည့်မမှောင်ပါဘူးနော်။ဟုတ်မလားလင်းပါတယ်နော်တော်တော်အာယုံ။ဘာလို့ဆိုတော့တခါတည်းကျွန်တော်တို့ကလည်းဥဆောင်လာတင်တော့ဟုတ်နောက်မှာစကားပြောနေကြတယ်။အာယုံနဲ့မဆက်ဘူး။ဆရာတို့လည်းကောင်းကောင်းပြင်ဆင်ထားတယ်။အဲ့ဒါတင်တော့မရရင်ညီလေးထိုးပေးပါဆန္ဒကြမ်းထိုးပေးရပေးနော်။မင်းတို့ထိုးထားပေးလို့အမယ်အဆင်နော်။ဆန္ဒဘယ်လောက်လဲ။Okay salan 22 angle 3အစတော့ကျွန်တော်တို့လက်ခုမြောက်ဖျားကြီးမြတ်တော်တေခံစားရပြီတွန့်ဝင်ပါဟိုတွေ့တနာဆိုတဲ့မြို့သမီးကလူတွေတာလာတာနော်လူတွေစီလာလို့မရဘူးဒါပေမဲ့တွန့်ဝင်ပါအချင်းမဒီမှာချင်းမွားရာ၌ကျင်းဝင်တဆဖျားတခင်ကိုတော်မူကဣတိလမျိုးသားတဲ့ယနေ့နှုတ်ခေါ်ဆုံးကယုံကြည်သူတွေတို့ရဲ့ချင်းမွားရာ၌ကျင်းဝင်တယ်ဖျားသူရှိတယ်အမေဖယားရှိတော့တေးရရအောင်တွင်ဝင်ရတယ်လူမြမကြီးနဲ့တဲ့အနာပြောချင်လားခုနကစေတမ38နှစ်အလာတခဏပါနော်7နှစ်ပတ်လုံး7နှစ်ပတ်လုံးတွေးတွင်နေဆိုတော့နည်းနည်းယောဂမဟုတ်ဘူးမိန်းကလေးရေးတည်ပါလေတွေးတွင်လေယောဂတွေးတွင်တဲ့ခါမှာလူတွေကမကြီးအဲ့ဒီလာလူမြေညစ်ပတ်တယ်ဒီလူကမတတ်ရှင်ဘူးဒီမျိုးသမီးကမကောင်းတဲ့မျိုးသမီးဟိုဘလောက်ချိန်ချင်းခံရတဲ့မျိုးသမီးလူကြားနဲ့တိုးလို့မရအောင်ဒါပေမဲ့ယေရှုရဲ့ပဝါတော်ကိုရောက်အောင်တိုးလားမတိုးဘူးလားတိုးတယ်လူအုပ်ကြီးရှိတယ်တစ်ခါလင်းမှာဒါပေမဲ့တင်းဘယ်နှယောက်တိုးပြီလဲနော်အခုဆရာတို့ဆရာညီညီမင်းကတင်းတို့အနာပြောက်အနာကိုပြောက်ပေးတာယေရှုဖြစ်တယ်အာမင်တင်းရဲ့အနာတင်းရဲ့ပြဿနာကိုကုပေးတာကဆရာတို့မဟုတ်ဘူး။ဒါဆရာတို့အစီခံမှုဖြစ်တယ်။အမေတေထွက်လာပါ။ဒီလိုထွက်လာလာမတွေ့ဘူး။တကယ်ဆက်လက်တွေ့ကြကြနော်ဘယ်ရမလဲလက်တွေ့ကြဖို့လိုလားမလိုဘူးလား။လိုတယ်။အပိကရပါဆရာတို့ဖပပီအသင်းတော်ကိုသင်းတော်မတုတ်တရချင်းကသင်းအုပ်ဆရာနဲ့သင်းသားတွေရဲ့တဟဇာတာမဖြစ်တတ်တဲ့အရာပြီးခဲ့တဲ့ခါဝင်မှသွားပြီ။ပြီးခဲ့တဲ့ပတ်ကအသင်းတော်ကိုမတုတ်တဲ့ချီးမွမ်းခြင်းမြစ်ချနာသွားတယ်เนาะဟာပြောပြလိုက်ပါမယ်အဒီရအဖိုးဆယ်မိုင်းအဖေကျွန်တော်မရဘူးလေတော့ချီမွမ်းတဲ့ဟာအားပါဟုတ်လားဟိုချီမွမ်းတဲ့ခါမှာမြင်မတော်ခန်းစားအဲ့ခါမှာနှုတ်ကပတ်လိုဝင်ငါဖို့အတွက်နည်းနည်းလေးအရှိန်လေးပါလာပါတော့ချီပေးမသွားဘူးအဲ့လူငယ်လေးချီမွမ်းနေတာလည်းမသွားနဲ့လေဆိုသူတို့ကနည်းနည်းလေးပေါ့နော်အဲဆိုနောက်မှဒါကဘာလဲရှိတယ်များဆို၍အဲ့လိုမျိုးတချင်းလေးတွေနော် hymn song ဆိုမှ
တင်းအောင်ဆရာတွေကမရှုံနဲ့မူးနဲ့ပေါ့နော်အပေါ်တက်ခုံခုံကြီးမှာထိုင်တာကျွန်တော်မရအောင်ရတယ်တော့ခဏနဲ့ကြာပြန်လာခဲ့မယ်ရအောင်ချူမှာဟာဟိုလူငယ်လေးရတယ်ဆရာသွားတယ်ဆိုမချူမတတ်တော့ချာလက်ချာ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 သူတို့အဲ့ချာချာကိုလည်းအားရပါချူမှာလူငယ်လေးပျော်သွားတယ်ဂါလိလဲနော်ပမာလဲအလားပဲပဲရက်ွက်လဲပမန်ဒီနော်ပမန်ဒီဂါလိတယ်တင်းတော့အာချာချာလားအာလူငယ်လေးပျော်သွားတယ်အဆရာအားပါဝင်ခါအဲ့နဲ့ဘုမာပြည်သားတရားသူတို့လီစုကြနေမှာပေါ့ဟာဒီခါကောင်းဆုံးပဲဒီခါနားလဲဆိုဒီခါအားရပါရဖြစ်ဆုံးပဲလေမြင့်မတော်ခံစားရအာမင်ဆိုချီးမွမ်းပါအားပေးခြင်းအာမင်လက်မြောက်ကိုဖခင်နှုတ်ဆော်လက်မြောက်လိုက်ပါငိုဖို့ဖြင့်ငိုကျွေးလိုက်ပါအာမင်ဆိုဒီနေ့ကတော့ဆရာတို့ပြီးခဲ့တဲ့ပတ်ကဆိုကေဝါရှစ်လို့ခေါ်တယ်ဘုမာလိုကြတာစိန်တာပေါ့နော်ဖခင်ရဲ့မြင့်မတော်ထဲမှာစိန်တာတောက်ချန်နေညမှာရှိတယ်နော်လာကြလာကြတကယ်နော်သင်တို့အလကားခေါ်လာမှုဘူးလူများဖို့ခေါ်လာတာမို့မင်းတို့ကောင်းကြီးခံစားရခြင်းတို့ဖြစ်တယ်အာမင်ပြက်ပြက်ပြောမယ်နော်ဒီလောက်ထိမှပြင်ဆင်ထားတယ်နော်ဘီကရပါဆရာတို့တရားဟောတာ9မိနစ်ပဲနော် online မှာတင်ထားတယ်ဒါလုံးဝအဖြတ်တော့မရှိဘူးအတန်လေးတင်မိပါအဲ့ဒါတွေပဲနည်းနည်းဖြတ်လိုက်တာ9မိနစ်ပဲတချင်းချူမနဲ့မြမတော်ထဲမှာအာမင်တနည်းကိုယ်နည်းနည်းတူတူပဲဘာမှမကွာဘူး okay နော်အစီအစဉ်လေးပဲကွာတော့လက်တွေခံလာမလို့ဘူးမြမတော်ထဲမှာအမေရေးရလေဆူတောင်းဒီနေ့အင်္ဂလိပ်စကားနဲ့ဆိုရင် soaking လို့ခေါ်တယ်ဘာလို့ခေါ်လဲ soaking worship လို့ခေါ်တယ်သူမြင့်မတ်တော်ထဲမှာယုတ္တိရတဲ့ဆိုရင်ချဲလို့ခေါ်တယ်နော်မြင့်မတ်တော်ထဲမှာအင်္ဂလိပ်ဘာမှလို့ကြတော့ချဲဆိုတော့စိန်တာပေါ့ကွာနော်စီးမျောတာဘာမှလို့ဆိုစီးမျောပြီဒီဒါလေးကိုဆရာနေလဲသင်ပေးမယ်ပြီးခဲ့တဲ့ဘက်ကအဆက်ဖြစ်တယ် okay ဖျားရခင်ရဲ့နော်ခဏလေးဆုတောင်းကြရအောင်အဖဖျားပြစ်စင်ပေးတော့အချိန်နိုင်ယူတဲ့ကိုတော့ချီးမပါတယ်ဝိညာဉ်တော်ဖျားကောင်းချီးပေးပါနှုတ်ကပတ်တော်ယုတ်သေးစွာအပ်ပါတယ်အချိန်နိုင်ယူတူတူလေးတဲ့မှာဝိညာဉ်တော်ဖျားနားလည်ဖို့အတွက်ဖျားရှင်မဆပါယေရှုဖျားနာမနဲ့ယုတ်သေးစွာဆုတောင်းပါ၏အမေဆရာတို့ဟိုဟောပေးထားတယ်ကျမ်းစာလေးပေးထားတယ်နော်အဲ့မှာမင်းတို့ဆရာဘာထုတ်ပေးရမှာလို့မဆောင်နဲ့တော့နော်အဲ့မှာဆရာထုတ်ပေးဖို့ဖြစ်တယ်ကပ္ပဦးကျအခန်းကြီး3အငယ်10ဖျားလခင်ရဲ့တဘောတဘာဝနော်နံပါတ်1ခေါင်းစဉ်ကတော့ရေးထားပါဖျားလခင်ရဲ့တဘောတဘာဝဖျားရဲ့တဘောတဘာဝကလူတွေနဲ့အယံမိတ္တာဖွဲ့ခြင်းနဲ့နော်ကပ္ပဦးချန်းအခန်းကြီးတော့အငယ်ရှိမှာဖတ်ရအောင်နေအေးသောအချိန်တွင်ထိုဦးရင်၌သာဝရအရှင်ဖျားလခင်ကြွလာတော်မူသောအတန်ကိုလူနေမယားတို့ဟိုကြားလေဟိโอเคရပြီဆိုတော့ဘာဖြစ်ဆိုနေအေးသောအချိန်မှာဖျားခင်ကတခါလေကဘာဦးကြခန်းကြီးတောင်းလူတွေအဖေးရောက်မှဖျားကြွလာလာမဟုတ်ဘူးဖျားတခင်ကအင်းလေးဥယင်မှာကြွလာပြီးလူတွေလည်းစကားပြောတယ်အာကဲထားပါတော့အာနာနဲ့မြင်မြလားအာနာနဲ့ဖျားဖန်ဆင်းလိုက်လေအာနာနဲ့အာစကားပြောလာများတော့ဖျားဘာထင်လဲဟာလူဒီတယောက်ဒီမနေကောင်းဒီစကားလေးမှတ်ထားလူတီတရားတည်းမနေကောင်သူဒါလိုမှာပဲဆိုတာဘာလို့သိလဲတူတူနေလို့မသိဘူးလားဟုတ်တယ်နော်โอเคကျေးဇူးတင်ထိုင်အောင်ညီလေးလာမယ်ဘယ်လိုခေါ်လဲမေ့သွားပြီကြော်ရဲညင်းညင်းကြော်ရဲညင်းကြော်ရဲညင်းကဆရာဘာလို့သိလားမသိဘာကြိုက်လဲသိလားမသိဘူးနော်โอเคဆက်မအချီ24နာရီနော်မနေချင်တဲ့နေရလာပါဆရာဘာကြိုက်လဲhello เสียบาใจเลยเสียบาใจเลยเสียใจได้แท้ตะคุกๆပြောပါအောင်မသိရင်တော့မိမပြောင်းတော့အာနာယူใจတယ်နာနာယူใจတယ်เสียနာယူใจတယ်ဒါတခုမှန်တယ်ဟုတ်ပြီเนาะနာယူใจတယ်ထားပါဘာလို့မသိလဲဆိုတူတူနေလို့ဆိုလူဖျားနဲ့လူနဲ့တူတူနေတဲ့ခါအင်းနေဦးနေတဲ့ခါမှာအော်တူတီတယောက်ဒီမနေကောင်းသားလူမှာပဲသားလို့တဲ့တော့ तू တိတယ်နားလည်းမလားဆိုတော့ဒီမှာဖျားခေတဘောတော့လူနဲ့ဖန်ဆင်းတဲ့ခါမှာလူနဲ့ဖျားခေရည်ရချက်ပါလေဆိုဖျားကိုကိုွယ်ဝဖြစ်တယ်ကိုကိုွယ်ချင်းဆိုဒီမှာပြောကြည့်ကြအောင်ကိုကိုွယ်ချင်းဆိုတာဆွဲလန်းချင်းဖြစ်တယ်ဗာလေဖျားကိုကိုွယ်ဖျားကိုဆွဲလန်းဒီချိန်ထူနာနိုင်ရွက်လေဖျားကိုကိုွယ်ကြရအောင်ပြောတဲ့ခါမှာဒီချိန်အားလုံးဖျားကိုဆွဲလန်းတာဖြစ်တယ်အိမ်ကထမင်းအိုးမကြည့်ဘူးတဲ့အေကဟိုတောက်ခလောက်မကြည့်ဘူးငါတောက်ခတ်တဲ့ဖယောက်ကိုဆွမ်းလန်းတာဖြစ်တယ်အခုကဆွမ်းလန်းနေတာရှောက်ရောက်နေချင်းမန်ရောက်လိုက်
မြစ်ချီနာရောက်လာဗမာပြည်ကခင်လေးကိုရောက်လာ။အိုးရောက်လိုက်ဒီရောက်လာ။ဘာအဆွဲလာလားမဟုတ်ဘူး။ဆွဲလာချင်ဥမာတော့ကဲထားပါတော့နော်ဥပမာဆရာတပါလို့တို့တော့။ကဲဒီထက်အခုချိန်မှာစင်ချောင်းကိုမစင်စားနဲ့ဆိုရင်ဘာပဲပြီးသွားမှာလဲ။စင်မတွေးတော့မှာဆင်မတွေးနဲ့ဆင်ရဟိုဆွဲဘလောက်ရှိလဲဟုတ်လား။နယူးယောက်ဘလောက်ရှိအမေရိကဘာလဲအာဖရိကဆင်လာငါတို့ဗမာပြည်ကဆင်လာထိုင်းကဆင်လာအများကြီးစဉ်းစားတော့မယ်လေဟုတ်မလား။ဟိုအာဖရိကဆင်နေနယူးယောက်ကြီးတွေလေဟာစဉ်းစားတော့မယ်။တပေါ်တော့ဆွမ်းလန်းချင်းဆိုတော့ကိုကပုံဖုံနေတာဖြစ်တယ်အမင်းဆိုတော့ကိုကဆရာတော့တချင်းမဆူသွားလားအဲ့တချင်းထဲမှာဖယားကိုပါလဲသိရင်ကိုကွယ်တတ်ပါစေအမင်းမဖြစ်နိုင်သောအရာများမဖြစ်နိုင်သောအချိန်၌ဖြစ်စေတဲ့ဖယားကိုကွယ်တယ်ဆိုတာကျွန်တော်တို့အဲ့အရာရှိဖို့ကျွန်တော်တို့အရေးကြီးတယ်ဆိုတော့ကိုကွယ်ချင်းဆိုလားဆွမ်းလန်းချင်းဖြစ်ပါတယ်ကပ္ပဥစ္စာအခန်းကြီးနော်ဖယားတပေါ်တပေါ်ကကဲအာနာခုနအာနာနဲ့အင်ဝါပေါ့နော်။ကဲအခုချိန်မှာကပ္ပဥစ္စာခန်းကြီး19အငယ်28အာဗြဟံနဲ့ဘုရားခင်မိသားရဖွဲ့တဲ့ဘုရားခင်ဖြစ်တယ်။ဖတ်ရအောင်မနဲ့စောစောအာဗြဟံဒီထား၍ထာဝရဘုရားရှေ့တော်၌ယက်နေသောအရတ်တို့တွားပြီးလေ။နားလည်လား။ဒီစကားနားလည်လား။မနဲ့စောစောလားအာဗြဟံဒီဖို့ချစ်သည်ကိုအာနာစောသည်ထား၍အဲဘယ်ထားလဲ။ไอ้ยาเนี่ยถ่าล่ะบ่นะไทยเนี่ยถ่าล่ะบ่ตู้เยเต้อ่ะตู้เนี่ยสู่ถ่าพี่แล้วพยาชิดอนะยัดนี่ต่ออะยัดอะคูมาผิดน่ะหมูยัดนี่จะยัดนี่ต่อสอยัดนี่จะอะยัดกูตั้วเลยพยาเนี่ยฉิเสบก็ต้อรอเนี่ยกอมอราမျိုးဖြည့်စည်းฉิขานะมาพยาแกอับราฮัมเนี่ยพยาสกาပြောล่ะกูดอยอย่าง50ชีไม่ตัดเนี่ยเนาะโอเคอย่าง50 40 30 20နောက်ဆုံးတစ်ဆယ်တော်မရှိတမျိုးလုံးမှာဖြောင်းမှန်တော်သူတစ်ဆယ်တော်မရှိဘူးစီရင်တယ်အဲ့ခါမှာစီရင်ပြီးတဲ့ခါမှာခုနစကားပါလဲသာဝရဖျားရှေ့တော်၌ယက်နေတော်အယက်ကျွန်တော်မိမယ်ဒါဆိုရင်အာဗြဟံပြီးသွားပြီမာအချီဆရာကြီးကြီးမင်းကိုဖို့ချစ်တင်းရဲ့တသက်မှာတော့ဖျားခင်ရှေ့တော်၌ယက်နေတော်အယက်ရှိပါစေအာမင်ဒါဒီတနေ့ငနေရောမဟုတ်ဘူးနော်နေ့တိုင်းနေ့တိုင်းရှိပါသလားကျွန်တော်တနည်းငယ်နေကြမှာဖះကိုကိုးခွေမဟုတ်ဘူးနေ့ရက်စင်တိုင်းမှာ15မိနစ်15မိနစ်ဆိုတချင်း3ပုံပဲကြာတယ်တချင်းနဲ့ပြောမယ်3ပုံပဲကျွန်တော် YouTube မှာဗီဒီယိုတစ်ခုက7မိနစ်တော့ရှိတယ်ကျွန်တော်တို့စိတ်ဝင်စား YouTube မှာကြာကျွန်တော်တို့အချိန်ကုန်နိုင်တယ်ဖះရဲ့ရှိတော်မှာတင်ဘယ်လောက်ထိရနေဆယ်မိနစ်กว่าショပေးလိုက်မယ်เนาะအရင်ဖះနဲ့ပတ်သက်အရင်ショစေးပေးရเนาะဒီတင်တော့ဆယ်မိနစ်ပဲတင်ဖះကြီးရှိတော့မှမှာဒီနေ့တင်ပေးမယ်ဘယ်လိုလုပ်ရမလဲတင်ပေးမယ်အာမင်โอเคနောက်တစ်ခုတွားရအောင်မောရှေနဲ့ဖះလက်ခင်ထွန်းမြောက်ကြံအခန်းကြီး33အငယ်17ဖတ်ရအောင်ထာဝရဖះသည်အစေခင်ဝန်ချင်းကိုနှုတ်ဆက်တတ်သည့်ဤသူမောရှေနဲ့ဗာလဲမျက်နှာချင်းဆိုင်ကျေနှုတ်ဆက်တယ်တဲ့မောရှေဒီတက်တဲ့ကိုဒါလည်းမဖတ်တော့အချွေခင်မောအင်္ဂလိပ်စကားမှာ friend တငယ်ချင်းလိုပဲတခါဖယားကိုလေဖယားနေရမှာအိုးချီချီမမထားတာဝေးရှိတကယ်တော့မဟုတ်ဖယားခင်ကတင်းရဲ့အဆွေလည်းဟုတ်တယ်အာမင်သူတို့ကကြုံလို့မခေါ်ဘူးဘာလို့ခေါ်မလဲအဆွေတို့ခေါ်ကိုအနိုင်စောဖယားခင်နဲ့တားဖတ်လို့တဲ့စကားပြောလို့ရတယ်တခါတလေမှာဖယားခင်နဲ့တင်ကတငယ်ချင်းလိုစကားပြောလို့ရတယ်ဟုတ်လောက်ပါဘူးကောလောက်ပါနည်းနည်းလေးနည်းနည်းလေးလောက်ချက်ကန်ပြေးပါဘူးနော်အဆွေခင်မလို့မောရှေရတဘဖျားခင်တဘောတဘာဝလေလူလေးနဲ့အရန်စကားပြောချင်တယ်အမေအဖေကပါချီမွတ်ချီဖျားမြင်မတော်ခံအခုအေးမြင်မတော်ထဲမှာဘလို့နေရမလဲဆိုတာသင်ပေးမယ်အခုလက်တွေ့လေးရှိတော့ဆရာမြန်မြန်လေးပြောနေတာဖြစ်တယ်အမေတော့ဖျားတဲ့ခင်နဲ့အဆွေကဲတော့တငင်ချင်းကဲတော့လေမျက်နှာချင်းဆိုင်တာအင်္ဂလိပ်ချင်းမရှိရနော်ပါလေလာလာလာမောဟာ I reaching for your heart Don't let me so say to you Nothing compared to this pain Where I'm to see you face to face I worship you Spirit in the truth ကိုတော်နဲ့မျက်နှာချင်းတွေ့တဲ့ခါမှာလေနာဝိညာဉ်ကောင်ဝိညာဉ်နဲ့ကိုးကွယ်တယ်အာမင်တစ္ဆာနဲ့ကိုးကွယ်တယ် Hallelujah.ဟေးတချင်းနဲ့မှမထားနဲ့မြင်မတော်တချင်းနဲ့မထားနဲ့တချင်းက
သင်ကို fake to fake မျက်နှာချင်းဆိုင်အာမင်ပြီးခဲ့ပါတတိထားမိလားကိုယ့်ရဲ့ခြေချမသင်ပေးဘူးဘာသင်ပေးလဲချီးမွမ်းခြင်းသင်ပေးတယ်အာမင်ကိုယ့်ကိုယ်ရယ်ဆိုပါလေ respect honor လောက်တာထားပါတော့ဒီအခုဆီမှာခုံနှလုံးမရှိတယ်ဒီမျိုးကဝေးလို့သေးတယ်နော်ဟိုမျိုးကဝန်ကြီးတွေပါလေထားလဲဝေးလို့သေးတယ်ဒီမျိုးမှာရှိတဲ့ထိုင်းသိန်းအောင်ဆရာတဖွက်လိုက်ရင်ဘာလို့မလဲဒီရှေ့ကအဖွက်တွေတိတ်ချာမတက်ရမှာထိုင်ခိုင်းမှာမဟုတ်ဘူးလားသူ့ကိုနေရာပေးတာသူ့ကိုကြိုးဆိုတာအဲ့ဒါကိုးွယ်တာပဲချီးမွမ်းချက်ဘုရားကေသူရှိရင်ဒူးထောက်ပါလို့ပြောစမ်းမလို့ဘယင်တရားဝင်လာထိုင်းမရင်ဘယင်မဟုတ်ထမ်းမီနွေတရားဝင်လာတယ်မသိမလို့မလဲဒူးထောက်တဲ့နည်းရှိတယ်နော်ဘယင်ထမ်းနေကမ်းမှာဆောဝါဒီခတ်မလို့ဘူးလားဘယင်လက်အုပ်တော်နဲ့တမချောက်လက်ဟိုလက်ချီတာမသိမချောက်တော့ဘယင်တရားဝင်လာအဲ့ဒါကိုးွယ်တာလေကိုးွယ်ချင်းကတင်ပေးလို့မရချီးမွမ်းချင်းကတင်ပေးလို့ရကိုချီးမွမ်းတဲ့ခါဖယားမျက်မှောက်တော်ရှိလာတယ်ကိုထိုးအာကိုထိုးအာနာဆရာနော်လာကိုထိုးအလေးစားကိုကိုဖွချလာမြင်မြန်လာဒီမှာကျွန်တော်ကိုဖွချရကိုဖွချကျွန်တော်ကချီးမွမ်းတဲ့အခါကိုဖွချမရလာဘူးလားဖျားမျက်မှောက်တော့ရောက်လာတယ်အဲ့ခါမှာကိုဖွချကျွန်တော်သူ့ကိုဖွချရှိကြအောင်ကျွန်တော်က I feeling I free ခံစားရလာတကယ်ချီးမွမ်းတဲ့အခါမှာအပိတ်ချေဖွဲ့တချင်းဆိုတဲ့ဟာမှာလေနေရစင်တိုင်းဘာမှမဟုတ်နေစမဟုတ်ဟုတ်လားနေရတိုင်းတွဲပိုရှန်ဘယ်တော့အချီမချီမနာဖရာအတူရှိချင်တဲ့ခံကိုခံစားလာမှာတိတ်ခံစားလာပြီးဟဲ့ဆိုရင်လေဖရာသခင်ကိုလေဒူးထောက်ပါလို့ပြောစရာလိုလားမလိုတော့ပါ तू ကကျွန်တော်ထက်ပိုရင်မြင့်မြတ်တယ်ဖရာဖြစ်တဲ့ခါမှာ तू ကျွန်တော်ကိုးကွယ်ပဲလို့လေပြောစရာလိုလားတင်ပေးစရာလိုလားမလိုဘူးဒူးထောက်ပါလို့တင်ပေးစရာလိုလားမလိုဘူး तू ကိုကျွန်တော် तू ရဲ့မေတ္တာခံစား तू ရဲ့မေတ္တာကြောင့်ငိုလာတယ်အဲ့ဒါကိုးကွယ်ခြင်းဖြစ်တယ်ကိုယ်ကချင်းရတယ်ဆိုကျွန်တော်တို့ကတခါတည်းမှာဖယားကိုဟိုကောင်းကင်မှာထားလာဘယ်ခံစားမလို့အဲ့ဒါကျွန်တော်ပြောချီမွမ်းချင်းနဲ့မှာအားရပါချီမွမ်းကြပါကျွန်တော်ပြောတယ်ဘာလို့ဒီချီမွမ်းရမလဲသိရှိမှာဖယားတခင်ရဲ့မြင့်မောက်တော်ဖယားအတူရှိတယ်ဆိုတော့ခံစားနေတဲ့ချီမွမ်းပါဘယ်သူကိုဥဆောင်လာလဲမဆန်ဘူးဟယ်လိုနားလည်မလားဆရာဥဆောင်လဲဒီမြင့်မောက်တော်ပဲစစ်စစ်မဥဆောင်လာလဲဒီရာစာကိုကိုဥဆန္ဒလဲဒီမြင့်တော်ပဲအာဒီကံဒီတရားဥဆန္ဒတိတ်မရခွန်အားမရမဟုတ်ကိုနဲ့ဆိုင်လာကိုကရောက်အောင်ချီးမွမ်းဖို့ရည်ကြည်တယ်အာမင်ယေရှုတင်တယ်တပတ်ပေါက်လားโอเคအဲ့ဒါရည်ကြည်တယ်โอเคနောက်ကဲဟေရှာယခန်းကြီး59အငယ်32ဆိုတော့ခုနဖရားရဲ့တပတ်တပတ်ကအခုကြတော့အပြစ်ကြောင့်ဖရားနဲ့ကင်းကွာသွားတယ်ဖတ်ရအောင်ကြည့်ရှုလို့သာရဖရားသည်မကယ်တင်နိုင်အောင်ရင်နှွေးနေလို့ပြပါလားမချမ်းနိုင်အောင်နားတော်ထိုင်းတာမဟုတ်ဘူးဘုရားကမကစ်လက်တူတဲ့ဘုရားမဟုတ်ဘူးကြည့်ရှုလောအငငယ်နှစ်မှာတင်တို့ဤဒုစရသည်တင်တို့ကိုဘုရားခင်နဲ့ကွာစေပြီးကြားတော်မမှုစေခြင်းကတင်တို့ဤပြမျက်နာတော်နဲ့လွှဲစေအာနာနဲ့အင်းဝါကညအတိုင်းနေဝင်တိုင်းမှာဘုရားတခင်လာပြီးစကားပြောတယ်ဘုရားတော်တော်တော်အပြစ်တရားကြောင့်ဘုရားနဲ့မိတ္တာရမရှိတော့အဲ့ဒါအပြစ်ဝင်လာတဲ့ခါမှာလူနဲ့ဖျားမကွင်းကစေဘူးလားအကုန်းနဲ့ကုန်းကုန်းနဲ့ကုန်းချောင်းတင်ရင်ပိုကောင်းတယ်ရေလေးရေလေးတောက်ချင်တယ်ရေလေးဖောက်ပြီနော်အစတော့ဟိုရေသားဆာတယ်ဘာသာချောင်းအဲ့ဒါကြောင့်မစ်ဆွေကြည့်ကြည့်အောင်နော်အပြစ်ကြောင့်အဲ့ဒါကုန်းနဲ့ကုန်းတင်ရင်သိလားဟိုဘက်ကုန်းဒီဘက်ကုန်းကွဲသွားမကွဲသွားဘူးလားအဲ့လိုပဲတဲ့ကဲအဲ့ဒါကြောင့်နဖက်သစ်ကဖျားရဲ့တဘောတော်နဖက်နေ့ကအပြစ်ကြောင့်ဖျားနေကိကွာဒါကျွန်တော်အုံကျုံပဲနော်လူများစီကော်ပီမလုပ်ဘူးဒါကျွန်တော်ဘုရားမနေ့ကဖျားခင်လုံးဝကျွန်တော်ပြင်ဆင်နေတယ်ကျွန်တော်နားလေတယ်လူများကိုပြန်သင်လို့မတက်ဘူးနော်ကိုပိုင်ကိုသူနဲ့ဟောရနော်တော့ခဏလက်တွေ့လို့မခါကျွန်တော်ဂီတာလေးပြီးပေးပါနော်နောက်ဖက်3ကယေရှုခရစ်အပ်ရေးပါနောက်ဖက်4ကဖျားတပါတပါဟောနော်နောက်ဖက်5ကအပြစ်တရားကြောင့်ဖျားခင်နဲ့မိသားအရာပြည့်စေတယ်နောက်ဖက်3ခေါင်းစဉ်ကတော့ယေရှုခရစ်အပ်ဖြစ်ပြန်နေရရှိသောမိသားဟာယနော်ယေရှုခရစ်နဲ့အားဖြင့်ပြန်လည်ရဖျားခင်နဲ့မိသားဟာရဖြစ်တယ်။အဲ့တော့ကိုကျွန်တော်တို့ယောဟန်ခန်းကြီးတစ်အငယ်7လက်ဆွေရအောင်ထိုသူကိုလက်ခံသမျှတော်သူသည်ဟုသော
ကိုတော်ကိုယုံကြည်သောသူတို့အားဖယားသခင်ဤတားဖြစ်ရသောခွင့်ရပြီအာမင်သင်ကယေရှုခရစ်တော်ကိုယုံကြည်တာနဲ့ဘာဖြစ်ပြီလဲဖယားရဲ့တားဖြစ်အပြစ်သားမဟုတ်တော့ဘူးစာနသားမဟုတ်တော့ဘူးဘုရားသားလဲဖယားရဲ့တားဖြစ်အာမင်ဘုရားပြောလဲဖယားပြောလဲဘုရားပြောလဲနှုတ်ကပတ်တော်ကပြောတယ်ဆန်ညင်းကြီးပြောလာမို့ကျွန်တော်ဆန်ညင်းကြီးမြန်မာရှင်းရနေပြီးတော့တိုင်ပေးတာပဲဖယားပြောထားတဲ့အရာတော့မထောက်ပြတာအေးဒီကြမ်းချက်မှာဒီလိုမျိုးပြောတာဆရာသင်ပေးတာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ဗာလဲညီငယ်လေးဂလာတိခန်းကြီးလေးအငယ်6နဲ့9ကိုတွားရအောင်ဖယားအောင်ထို့တော့သင်တို့သည်တားဖြစ်တော့ကြခုနပြဖတ်အောင်နော်ထို့သူကိုလက်ခံသူဒီပါလေဖယားတခင်ဤတားဖြစ်ပြီဒါဆိုရင်အဲ့ရတယ်ဒီနေ့ပြခုနာပြန်သွားပေးပါထို့တော့တင်တော့ဒီဘာဖြစ်လဲတာဖြစ်တော့ကြောင်လေဘာဖြစ်လဲအဘာအဘာဟုဖယောဘယ်လိုခေါ်ရမလဲကောင်းကင်ဘုံချေအနန္တတကူဩစစ်ကြဝါလားဆိုမလို့ကျွန်တော်သမီးရကျွန်တော်ကိုလေအခုချိန်မှာသမီးစားဖို့တွေ့တိခါရရဆရာတော်ဟာလာဥညင်ညင်မင်းဟာလာနော်နခုံစမိုင်းတင်းဦးဆရာကြွပါလို့ပြောပြောလားမပြောဘူးဘယ်လိုခေါ်လဲပပသမင်းစားမယ်ကင်ကောင်ပပဆိုကျွန်တော်တို့တားဖြစ်တော့ကြောင်ဖျားတဲ့ခင်ကိုလေဝီမထားနဲ့ကွာယူယူပါမယ်ဟယ်လိုညင်းနေနော်ဟယ်လိုအမေဖျားကိုကောင်းကင်ဘုံမှာမထားနဲ့တင်းရဲ့နုံနာထဲမှာထားပါအမေတအားကြီးဝင်းလို့နဲ့တခါတလေကျွန်တော်တို့လေကိုရောဒီမှာကိုရောအဖာအဘာအဖာသူသူပဲအဘာအဖာဆိုတာအဖာပဲလေဒက်ဒီဖျားတခင်ကျွန်တော်ကအဖေကျွန်တော်ကအဖေခေါ်လူညလူတိုင်းကောင်လည်းအဖေခေါ်လည်းနဲ့ဆက်နော်အဖေကိုရဲ့ဝိညာဉ်ဖခင်ဒက်ဒီခေါ်လာတယ်အဖေလည်းခေါ်လာတယ်နော်ကိုကိုကိုတားတားပြောတာကျွန်တော်တို့ဖျားတခင်အဖာဖျားတခင်အဖာဖျားတခင်ဒါပဲတချို့ကကိုရောကိုရောပေါ့တချို့ကလည်းဒက်ဒီဒက်ဒီပေါ့ဆယ်ဒေးဗစ်လာတော့ပပပပဒက်ဒီပပနာပဲတေဘလူကခေါ်အမေအပါအဖလို့ခေါ်လို့လာတတ်တော့တားတဲ့ဝိညာဉ်ကိုကျွန်တော်တို့စင်လုံးထဲမှာမဖြစ်လဲဖျားခင်စေလွတ်တာဖြစ်တယ်အငယ်ခုနှစ်တို့ဖြစ်ရတင်းတို့ဒီနောက်တဖန်အစေအပါအကျုံမဖြစ်တော့ဘူးကျုံလုံးမျိုးလေဒူးထားချစ်ကပ်မဟုတ်အမေအဖေတို့ချစ်ကပ်ပါHallelujah ယေရှုခရစ်သားဖြစ်ရင်ယေရှုခရစ်အဖြစ်ဖျားခင်နေပါလေအမွေခံဖြစ်တယ်တချင်းနေတပုတ်နော်မြေမော့တော်ထဲမှာတချင်းနေတပုတ်လုထားပါအာမင်ကျွန်တော်တို့လုထားဖို့အားပေးခြင်း ਨੇ โอเคဂလာတိနော်โอเคယောမခန်းကြီးငါအငယ်တစေဖယောင်းအကြောင်းမူကယန်သူဖြစ်လျက်ပင်တကယ်တော့ကျွန်တော်တို့ယန်သူလေနော်ဘာလို့ဖယားစကားကိုနားမထားဆာနန်တော့ပါပါလေတော့အချောင်းမူကယန်သူဖြစ်လျက်ပင်ဝင်လေးထောက်ပဲသွားလိုက်မလဲအောက်ဆင်းသွားလားမတွေ့တာတော့အောက်ကြပြီနော်ခေါ်ကြယန်သူဖြစ်လျက်ပင်ဖယားတခင်ဤတားတော်အသေးခံတော်မူခြင်းအားဖြင့်ငါတို့သည်ဖယားတခင်နဲ့ဘာဖြစ်လဲမေတ္တာဟာယဖွဲ့ခြင်းယေရှုအသေးခံခြင်းအားဖြင့်ငါတို့သည်ဖယားခင်နဲ့ပြန်ရပါလေမေတ္တာဟာယဖွဲ့ခြင်းဖယားယေရှုတော်ကိုနေပါဦးယေရှုတော်ကိုခံရသည်မှန်လျင်မေတ္တာဟာယဖွဲ့ပြီးမှအသက်တော်အားဖြင့်ကယ်တင်တော်မူခြင်းကိုတာ၍မျှော်လင့်ခြင်းရှိတယ်ဆက်သိပ်ဖတ်ပါထိုမြတ်မကငါတို့သည်ယေရှုခရစ်အားဖြင့်မေတ္တာဟာယဖွဲ့ရာယေရှုကိုယခုမနေ့ပြန်လားမနေ့ရလားဘယ်မှာလဲယခုဖြစ်အခုတင်းတန်းပါတင်ရလေဆရာဝင်ငှနေတယ်မဟုတ်ဘူးကိုငှောက်ဖျားစကားပြောတယ်ငှောက်တဲ့စကားပြောတယ်တင်းရဲ့နားမှာလေယေရှုစကားပြောတာတင်ခံစားရလိမ့်မယ်ကျွန်တော်ပြောတဲ့ကစားလေနော်ခရိယံပြောနော်ခရိယံဖြစ်ကစားပါဖျားစကားပြောတော့အိမ်မက်နဲ့ပြောတာလားအတန်နုံနဲ့ပြောအတန်နဲ့ပြောအာစောင့်နေရလေမဟုတ်ဘူးအသွင်းထဲကစကားပြောတကယ်နော်အတီထဲကလည်းမဟုတ်ဘူးအပြင်ကလည်းမဟုတ်ဘူးတခုခုရှိတယ်ဖျားစကားပြောနှုတ်ဆော်ခြင်းအဲ့လားအရင်မင်္ဂလာရှိတာဖြစ်တယ်။ယနေ့နခိုဆောင်မှာသင်တာနဲ့အားပေးခြင်းနဲ့အမေကိုကိုဖျားနဲ့ direct စကားပြောတဲ့ ठी ကျွန်တော်တို့
အသက်တာလေဗယ်သွားရအောင်အာမင် online မှာဆရာတွေနားထောင်ရမယ်ဆရာတို့လည်းနားထောင်တယ်မနေ့ကဟာသရေးထားရလေငါတို့လင်မယားလေဂျပန်ရောက်နေပြီဆိုတာလေတချို့ကအောက်မှာ comment မှာရေးအမေရိကရောက်နေဟောကျွန်တော်တို့အခုဆရာတိပိလာတို့ဂျပန်မှာနှုတ်ထမှုလုပ်တယ်လေကျွန်တော်တနေ့ကနားထောင်တယ်ဘူးထုဖိတ်ထားလဲအများကြီးကောင်းကြီးဖြစ်တယ်ခွန်အားဖြစ်တယ်လို့တဲ့နားထောင်မှုလို့တယ်ရှိတဲ့မြတ်ဟာစာဖို့မဟုတ်အာမင်ကိုယ့်ကိုဖျား direct hallelujah direct စကားပြောတာပြေကပ်ပါသင်နာပြီးပြီစမ်းသာဖတ်ပါအာမင်ကိုယ့်ကိုတစ်ခုခု direct စကားဆရာပြောမှခွန်အားရတဲ့ထဲမှာမပါစင်းနဲ့အာမင်ကိုကိုနဲ့ဖျားနဲ့စမ်းသာဖတ်ပြီးကိုကိုနဲ့ကိုယ့်ဖျားစကားပြောတဲ့အစစ်တီးသွားရအောင်အဲ့ level တော့တင်လုံးဝအောင်မြင်တယ်ငွေကြေးနှမလိုက်နဲ့ဖယားစကားပြောဖယားစကားပြောရင်လေတာတာလှုပ်လိုက်တာဒီစီပွားရေးလှုပ်လိုက်တာဟိုလူနဲ့ဆက်သွယ်လှုပ်လိုက်လာလိမ့်မယ်ဖယားခင်ရဲ့ပူပြချင်းနေအောင်မြင်ချင်းလားကိုပဲစီပွားရေးလှုပ်ချင်းလားတကယ်လုံးလုံးရပြီနော်ကိုအောင်နေစော်တို့ဆိုလှုပ်လို့ရပြီကိုအောင်သူတို့ဆိုလှုပ်လို့ရပြီကျွမ်းကျင်နေပြီလေအာမင်ဖယားစကားပြောလိုက်ရင်လေဘာမှဘလို့လှုပ်ဘာမှလှုပ်ဘသူနဲ့လှုပ်ဖွင့်ပြချင်းလာလိမ့်မယ်နော်အာမင် come on လောက်ရအောင်အာမင်ဆုတောင်းရအောင်ဘလို့စီပွားရေးလုပ်မလဲအများကြီးရှိလာပြီအာမင်အောင်ဒီနေ့2024မှာကျွန်တော်တင်နိုင်အားပေးချက်ကိုပိုင်စီပွားရေးတွေ့ညှို့လင်းရအောင်အာမင်ဒါလေးကိုပြောချင်တယ်တော့အခုတည်းအဲ့တော့ဖခင်ကြီးဖွင့်ပြလိမ့်မယ်နော်ဟိုအခုဆရာဒေးဗစ်လာချစ်မှာအိမ်နေဝယ်တယ်နော်အိမ်ဝင်လိုက်ရောင်းလိုက်အဲ့လိုမျိုးပြန်ပြီးပြင်လိုက်ရောင်းလိုက်သူရိုးရိုးလေးပဲတဲ့သူတခါသွားရင်းနဲ့ဖခင်လို့ဆော်တယ်တဲ့ဒီအိမ်ဝင်လိုက်ပြောရင်သူချစ်ချစ်ကားရပြီစုံစမ်းလိုက်ဝင်လိုက်တပပဖခင်တကယ်စကားတန်ကိုကြားတတ်သွားရင်တပပနော်အောင်မြင်တယ်ဆိုတာကဖခင်စကားတန်ကိုကြားဖို့ကိုအောင်သူကအကြံပေးလို့ဆရာညီညီမင်းအကြံပေးလို့မဟုတ်ဘူးကျွန်တော်တို့ကစီပွားရေးလုပ်ချင်တယ်လုပ်လည်းမလုပ်တတ်လုပ်တတ်စာမလို့အခုမလုပ်တတ်ဘူးလေနော်တခါတည်းပါဒါပေမဲ့လုပ်တတ်တဲ့လူတွေကိုဖျားခဲ့ပို့လာမယ်ပို့လာပို့လာပေးတယ်နော်အခုကျွန်တော်တို့တင်တော့မှာအញ្ញတတာလေဟိုမှာကွန်ပျူတာကမ်ပိန်းတွေထိုးလာလွယ်လွယ်လာမလွယ်ဘူးလားလွယ်တယ်လေနော်ဆိုတော့ idea ဖျားပေးလာကျွန်တော် idea လုပ်တတ်တယ်အခုဆက်ချိန်တာကျွန်တော် idea ရှိတယ်တင်ပေးလေဒီထိုင်တာနဲ့တင်ပေးတယ်ပါဝါပွဲထိုးတဲ့ဟာကြောင့်တင်ပေးတယ်ဆရာဒါလိုချင်တယ်နော်ဒီနေ့ပုံမကောင်းဘူးလားဟိုကလှုပ်လှုပ်ရှားရှားလေးနော်အိုင်ဒီယာပဲလေကျွန်တော်လက်လှုပ်လို့မရအောင်ကျွန်တော်လူမျိုးတင်ပေးလို့ရနားလည်မလားဒီနေ့တင်စီပွိုင်းလှုပ်ချင်တယ်ဖခင်စကားတန်ကိုတင်ကြတတ်သွားရင်လှုပ်တာလှုပ်ဟာလေလုယာဘယ်ချိန်မှဘဒူနဲ့တော့ဖခင်ဆုတောင်းလာလိမ့်မယ်နော်လူတယောက်စကားပြောနေတယ်သူပြောလာမယုံနဲ့ဆိုတာလေဖခင်နှုတ်ဆော်တာတခါလေအာမင် तू ကလိန်နေတယ်ဆိုတာသိတာအဲ့လေထုထဲမှာဘာနဲ့တူတာကျွန်တော်လေဒီယိုနဲ့တူတာဆောက်ရချက်တင်အောင်ချီကြွကြွနားမလဲဘူးဒါပေမဲ့မျက်မှောက်တော်ထဲမှာချီအဲ့ soaking wash ဆိုတာအခုဒီနေ့ဝင်ခန်းနေတဲ့ဟာအယမ်းကို okay နောက်တစ်ခုအော် okay ဒီမှာတချို့ဘုဒ္ဓဘာသာညကောင်မှာရှိတော့နည်းနည်းလေးနော်ဟိုဟိုကိစ္စလေးကျွန်တော်ပြောပြမယ် okayနှစ်ကောအခန်းကြီး9နှစ်ကောအခန်းကြီး9အငယ်18ဟုတ်ပြီအရာကောင်းတယ်ဒီမှာကြည့်အောင်လူမြေတိကအေးဒီထက်မှညီကိုမနာမအာမင်ယေရှုဖျောက်ယုံကြည်ပါအာမင်အားပေးခြင်းတယ်မြည်ဆက်ကြည့်ကြည့်ပါယုံကြည်ပါဖတ်ရအောင်လူမြေတိကတဲ့ခရစ်တော်၌ရှိလေခရစ်ယာန်လို့ရေးလားအေးအခုကလူတွေကခရစ်ယာန်နဲ့မိတ်ဆက်ပေးတယ်ပြောပြမယ်ခရစ်ယာန်ဖြစ်လဲငမွေးရငမွေးပဲကျွန်တော်တို့ခရိယံနဲ့မဆက်ပြူခရိယံဘာသာမလို့ခံယေရှုဖျောက်ကိုမြည်ဆန့်ကြည့်ကြည့်လေ့လာပါဆုတောင်းကြည့်ကြည့်ပါတိတ်ခေါ်ရင်တက်တယ်ရရင်ကျင့်တတ်တယ်ဟာလေလုယာခရိယံမလုံနဲ့ယုံကြည်ဖို့လားအားပေးခြင်းလေမြည်ဆန့်ကြည့်ကြည့်ပေါ့မယုံအပြတ်တော့မယုံခံသေးဘူးကွာဟင်းချက်တယ်လို့ပေါ့ဟိုတနေ့လိုက်လွှဲထားတာလေအချစ်ကြည့်တယ်မြင်နော်လေတရားတက်ပြီကျွန်တော်ကြည့်ခဏခဏမြည်တယ်လို့ပဲနော်မြည်လိုက်မြည်လိုက်မြည်ရတယ်လေမြည်မှအရသာမသိဘူးလားအေးမစားခိုင်းဘူးမယုံခိုင်းဘူးနောက်ပတ်တဲ့ခေါ်ချစ်ကြည့်တော့ခေါ်ရရင်ခေါ်ချစ်ကြည့်ပါခေါ်ရင်ခေါ်ရင်နဲ့တင်းရမယုံလို့ကိုမရတော့တက်တည်ရလာလေ
အခုကလူတွေကဟေးရခိုင်ရလောခဏဆံပေးမယ်နော်ဟာဆွေပေးမယ်နော်ဆွေတမန်သားပေးမယ်နော်ဟိုကပေးမယ်နော်တပေါင်းပေးမယ်နော်လုံနေတဲ့ဖွဲ့တွေအများကြီးရှိတယ်အဲ့ဒါဘာနဲ့လဲခရိယန်ခရစ်တော်နဲ့မိတ်ဆက်ပေးတာခရိယန်နဲ့မိတ်ဆက်ပေးရလားခရိယန်နဲ့မိတ်ဆက်ပေးတာအဲ့ဒါလည်းပတ်စံတပေါင်းလို့လားยีนิดาเป็นเนาะงาโลยัวมาคณะคณะนี่นี่ดาเว้ยไดเมทุบยาเสียไดเมทุบยามะล่ะซอဖြစ်တော့มั้ยยีงုတ်ตาเนี่ยบ่ามาลွယ်ๆเลยเว้ยบ่ามาแค่มีกินเนี่ยคริยามาเลยโลชิยีงုတ်ล่ะโหตะเนี่ยโหญีมาเตี่ยวล่ะตะโลบ่เสียอ่ะไปละเลยเสียไปละเลยเนี่ยแหละบ่าผิดนี่แหละเสียยีแท้มาคณะเว้ยนิดาเว้ยนิดไล่งาโลมิงลาส่งลงยานิดไล่เสียอย่าผิดนี่จ้ะล่ะอปอมาคริสต์มาสร้างเนาะมาอ๋อน่ะแท้มาเนี่ยแหละบ่าเลยซึ้งซ้านนี่แหละคณะเลยเว้ยนิดาเว้ยยีนนี่ตะละขึ้นหาพี่ก้าวเกณฑ์နိုင်ငံเจ้าเบ้ดิง้าดิโหก้าวเกณฑ์နိုင်ငံอายิชินเนลูกเหลก็บาลุชินเลยขึ้นหาลุสิชินน่ะพะยาตีนโหขึ้นหาไม่ลุสิชินบาผิดสิชินเลยบวะอติติตอตะตะวาญีญีเม้ဆိုတဲ့လူမဟုတ်တော့လူဟောင်းမဟုတ်တော့ခရစ်တော် night လူติအဲ့တော့လူติယောက်ကလည်းဘာဖြစ်လဲခရစ်တော် night ရှိလျင်အติပြုတ်ပြင်တော့ဘာလဲตะตะวาဖြစ်တင်ရဲ့အသွေးခေါ်လေးတင်ရဲ့အကျစ်တင်ရဲ့ဘဝလေးအကုန်လုံးကိုပြောင်းနေပြန်မှာဖြစ်တယ်အာမင်ဒါလောကပဲနော်လောကတရအမနတ်တမလွန်တော့အများကြီးအမခံရတယ်အခြေကြောင့်မပြောဟောင်းသောယာတို့ဒီပြောင်းလဲရွေးခတ်သိမ်းသောယာတို့ဒီအသည့်ဖြစ်ကြပြီဆက်ရှိသွားမယ်ထို့သောဆိုသောဖခင်ဘုရားသခင်တကူတော်အဖြစ်ဖြစ်ဤဘုရားသခင်ယေရှုခရစ်အဖြစ်ငါတို့ကိုလည်းအယံငါတို့ဤညံကိုငဲစေ၍ကိုတော်နဲ့ဘာဖြစ်လဲအာခင်ရတယောက်ဖြစ်လာပြီမဟုတ်ဘူးနော်လူတယောက်ခရစ်တော်နဲ့လူတစ်ဖြစ်လာတဲ့လူကကိုတော်နဲ့ပါလေမိသဟာယဖွဲ့ရတယ်ဟာလေလုယာထို့သောမိသဟာယတရားကိုဟောရသောအခွင့်ကိုလည်းငါတို့ရတယ်အခုဆရာပြောနေတယ်လေရင်တို့မိသဟာယတရားကိုဟောရသောနေရာရောက်လာ19ထို့တရားမူကားဖျားသခင်သည်ခရစ်တော်အထင်း၌ချစ်နေလျက်လောကီသားတို့အပြစ်များကိုမှတ်တော်မမူယံကိုငြိမ်းစေ၍ကိုတော်နဲ့မေတ္တာရဖွဲ့စေတယ်ထိုမေတ္တာတွေအကုန်လည်းငါတို့၌အပ်ပေးတယ်အခုဆင်ကြီးမင်းဟောနေတယ်အဲ့နာကြောင့်ထိုးကြောင့်ငါတို့သည်ခရစ်တော်ဤပါလဲတန်တမန်ဖြစ်ကြ၏ကိုယ်စလေအဲ့ဒါလူမြောက်ကလည်းအေးဖခင်နဲ့အသက်ရှင်တော့ဖခင်နဲ့မေတ္တာရဖွဲ့နော်ဆိုဆရာအခုမဟောဘူးလားဆရာရသွားပြီတင်းတို့ဟောဖို့ဖခင်ကောင်းကြီးပေးပါစေအာမင်တင်းတို့အခြေတမ်းပြီနောက်ဖက်တင်းတို့ကမေတ္တာရင်ဖွဲ့ဖို့လို့လေမိတ်တရားဖွဲ့ချက်ဖျားစကားတန်ကိုကြားချင်းကအခုလူတွေကဟိုကုံနဲ့ကုံချောင်းတင်ပေးမဟုတ်ရမပြောဘူးနော်ကြက်သူရွေးလို့လေတရား၃ပါးရင်းနှင်းသူကြက်သူရွေးကိုတင်ပေးတယ်လို့တင်ကလိုက်ဟောနေအကြက်သူရေးနေပဲမွေးလာမှာဖြစ်တယ်နည်းနည်းနော်ဆရာပြောနည်းနည်းနော်တင်ကတကယ်ပဲအသက်ကိုလူခစ်တော်နဲ့လူသေးဖြစ်ပြီးအခုကမပြောင်းနေသူအကြက်ဟောင်းနေရှိသေးတယ်ဘာဖြစ်လဲမိတ်တရားမရှိသေးဘူးသူတို့မအားကလည်းမဟုတ်တတ်ဘူးကုန်းနဲ့ကုန်းဝင်ဟုတ်တတ်တယ်ချက်သူရွေးလို့လေ9မိနစ်ရလာပေါ့ဗီဒီယိုလေးရိုက်ထားလို့ရလာပေါ့ဒါပေမဲ့အသွင်းထဲကမိတ္တဟာယကိုတော်နဲ့မိတ္တဟာယတရားကိုဟောရတော်သူတွေဖြစ်ပါစေဟာလေလုယာတင်ရတတ်တမှာဖြစ်တယ်မြန်မြန်လေးတွားရအောင်ဟုတ်ပြီโอเคအဲ့တော့နဖတ်တိပြပြမယ်နဖတ်တိဖရားရဲ့သဘောတဘောလူနဲ့မြင်းနဲ့မိတ္တဟာယရှိရှင်နဖတ်နှစ်ကအဖြစ်ကြောင့်အဲ့မိတ္တဟာယကပြတ်သွားတယ်နောက်ပတ်သုံးယေရှုအားဖြင့်မေတ္တာဟာရရဆိုတော့မေတ္တာဟာရဆိုပါဆုတ်ကင်းနောက်ဖျားကေကိုယ်ွယ်ချင်းအခွင့်ရရှိခဲ့ဘလို့လို့ပြီးတော့ဖျားကေတိုးဝင်မယ်သုံးချက်ပဲရှိပါတယ်ပြီးပါပြီနောက်ပတ်တိရေးထားပါအချက်သုံးချက်ပဲဆုတ်ကင်းဟောရှိဆိုဖျားကေစီနောက်ပတ်တိဖျားသခင်ထံတော်သို့တိုးဝင်ပါနောက်ပတ်တိအိမ်မှာလည်းလုပ်ပါအခုလည်းလုပ်ပါဝိလိထုမရှိဘူးလားမရှိဘူးလားဟာမရှိရင်ခဏနေ YouTube မှာထိုးလို့ရလား YouTube ပြလို့ရလားโอเคအတန်တမမရှိဘူးနော်တာတာဟောကလေထူတာကလေထူတာတရားမရှိတရားနေရေးပြီလားနပတ်တိဖျားခင်သုံးဝင်ပါဘယ်လိုသုံးဝင်မလဲခုနချီမွှန်းချင်းနားလည်မလားအားရပါသုံးဝင်တော့တင်ရအောင်သုံးဝင်အိုးတွေးတနာဆွဲတဲ့အမျိုးသမီးကလေအာနာလိုက်တာငါတို့ဆရာလေအိုးပီတလူအာနာလိုက်တာလူတွေကိုကျုပ်ပြီးသူသုံးဝင်လားသ
तू अना प्यायो ना यो चीज ना तो ये ना ये अना लो न्यूज़ में से यों ची चीने तुम्हे बा अमे तो जा तिया ची मा ची को गए ची आपी प्याके शेरो मामा तिया तो वे ने से लूले उम चीने ने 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 ना ताऊ चुनो अम्या प्यो ने ना योना के तो अम्या प्यो ने ना तो वे बा लूले उम ची यों ची चियाओ तो वे बा कुना से आ को फुची करो प्यार को शिमा शिद्द के तो तू ही मा को गए बास वाला तू आ मेरे मातो कंसान मा को गए तड़ा नो ऐना जा त्याने त्या हो भी ना नहीं ला त्याने त्याओ मप्यांग ले बुसो प्यार जान तू आ रे ते मप्यांग ले बुसो बाजार होती ला ते के प्यार को ते के मत दूलो चनो प्यार में ना माचे माये बुलु मामले चनो प्यार मामा चनो मामला च शिमाते कहनी बात के नपनी प्याओ नपनी प्यो में कौन से प्यागु सगा प्यो बा नपते प्याके अथानो तो तू ही बा नपनी का प्यागु सगा प्यो बा नपतों प्यास का अमेडोगो साउ म्यो बा यह ये चीज़ है तो जैसे नो योले बे नपते प्यासी को तू ही बा चुनोगा को आने सोने सगा प्यो चने मैं ताया पे चुनोगा बालो याले को अनेसरो एवं अजाउ त्वाया ले नो ने पलो तू चिन्ह फिर के यो यो ले बे के को अनेसरो ने तू सगापियो चिन्ह ने म्यूसी रे बने म्यूसी लाम दे चनो थे ना ने म्यूसी रे ना को अनेसरो ने सगापियो चिन्ह ना पति मसिंजा ने खोला बो हम ला वीडियो खोले निकाल ना बला ऐला का ऑनलाइन ला ऑफलाइन ला ऑनलाइन तामे निप्तिया प्यार देखिए वो बोलो तू चले तो चले रे माँ थावरा प्यार दिंगा इचा अलम तू चले याले तमे चुनो आमे याबू क्वा को अनेसो तू या सकाप्यो याला मशीन जाने वीडियो कौने मैं वाटे थे ना कैनो या हाँ कैनो या रे नो सेलो या रे तू तू शे माँ सकाप्यो चले बोलो याले नाम भी वो अयाउ सेकुने तो आलो म्याहू, अकुआ रखा ओ सेकुने तो आला म्याहीबे, प्याओ कोगे रोल प्यो, सेकुने कोगे म्याहीबे नो, तक अयाम तो आऊं, अयाम तो आऊं यों चिया ने, अयाम तो आमे, अयाम तो आमे, हालेलुया, दिनिया साबी ने तक ऐसे आमाखन, मठांडे दिने बने नसने आयने, तनाई मिने नसे, अधिमाची नायशी है न तीन देखे प्याज़ लाने का तो चाने मार नया वॉश शेड है कोगे रे न्यालो जी था हालेलुया लाभा अच्छी ला अभी जाए मैं जमा न्यालो पे रे जमा पासूता मैं को मेरे को लाम लाम बोलना गाला चूमे यासे चिनो हालेले को मेरे को खट खाते मार आचे मार लाची ने सेया ना मेरे जनी मेरे मनाया जनी दले ले यो जमा सिया लाख में ना सिया वो लोग बोलूँ माँ तो मैं तो ये लोग मिशी बोलते हैं मारे ना मैं तो लाभ ना मिको ना को वेलो डे ते मैं मारे सिनी दे लाची चीने को या जा तो मचावूं तो माला सुया लाले में आ गा मैं मारा तोने भी गा ना मशे सिया गा इतना उसी लोग भी तो मतवाऊं सुआ अगर मैं मारे गा मतवाऊं यो चा ला मला यो चा मला मला मैं पिसे ने अमें तो छे शीर है ओके क्या छे प्यों में पर हम प्यार से तो हुए बा निले तो भी बा साला नशने अंगेतो मिमली पर में तो हुए बा मिमली लो बा साला नशने अंगेतो ओके पाजी जी आओ कोरो मुगा इधर हम युद्ध चिमो याने चिमोलिये तशिन जी शीर है के शिमाते अखानी सशे अंगे नशे शिमाते अखानी सशे नशे ओके प्यार के तो हुए बा अभी उसे प्यार के दूसरी रोटा चाहिए ना लूने उधर उन्होंने आई ना मागो अमीपियो ये सीवे जा ई थोया ना थोतुरो अलेमा ना शीर प्यार शीला ओ रिमा लूने म्याई बे प्यार शीले शिशि जी ने ते मकान्जाया ते मतोवे इन लोचे आमे ओके प्यार उस गाप प्यार बा ये ले मी तोसे तो अंगे तो कुबे पहम अंगे तो ये ले मैं या जीने सारे आगो खोलो
ငါထူးမည်ခေါ်ပါခုနသုံးဝင်ပါဖယားကိုစကားပြောပါဖယားကိုတော့စကားပြောငါထူးမယ်တဲ့ရပြီလားဂျေရမိုင်းယားအင်္ဂလိပ်လိုပါလဲကဘာပတ်မဲ့လို့လဲအခုကလည်းပရိုဂရမ်ကအရင်ကောင်းလားငါကိုဖွဲ့လေလိုက်လို့မမီဘူးအဲသူမာတိကလောက်ထားပေးရတယ်โอเคရပြီလားခန်းကြီး33အငယ်3မြန်မြန်လေးโอเคဖယားငါကိုခေါ်လောငါထူးမယ်တဲ့ဖယားပြောတာနော်ခေါ်ချစ်ချစ်ပါယေရှုပါဆုခုံလေးနဲ့ဒီမှာလာထားတာဂီတာလေးနဲ့တီးပေးပါယေရှုခုံတလုံးယူလာလဲအဲ့ဒါဒီမှာဟုတ်တယ်ရပြီရပြီရမရဘူးလေโอเคဒါတီးလောโอเคနော်ဂျီလေးနည်းနော်လိုက်ပေးပါโอเคนะအဆိုတော့ငါ့ကိုခေါ်လို့ငါထုတ်ပဲကိုယေရှုယေရှုโอเคနောက်တစ်ခုပြောမယ်โอเคရပြီညီလေးအဖခင်ရဲ့စကားပြောစောင့်မျှော်ပါတဲ့ဒါလည်းနောက်ဆုံးဖတ်မရအောင်ယေဟေရှာယအနာဂတ်ကျမ်းအခန်းကြီး40နော်အခန်းကြီး40အငယ်30 31ဖြစ်ပါနော်ဆိုကျွန်တော်တိမ်မင်းမယ်ဂီတာလေးတကွက်ဆိုရည်အမေစမအတီဒီဒီယာမတင်လိုက်ဒီဒီယာဟိုအရင်ကျွမ်းနေအဲ့ဒါဂျီအဲ့လိုမကင်မလားနောက်တစ်ခုကင်မလားနောက်တစ်မျိုးအဟောင်းပုံစံအဟောင်းလိုကင်ချင်အေးဟုတ်တယ်ဒီတော့ပစ်ချိုးမှာလက်ညှိုးနေစက်ဟိုပေါ့အေးဟုတ်တယ်တောက်ပုံမထိုးတာရိုးရိုးချီကအဲဂျီမဲမချင်ပြီတော့ဟိုโอเคดีมันลุ่นเนี่ยเล่นๆไว้แท้ๆดีเว้ยดีพวกกันดีพวกกันดีโอเคแล้วติจูมาเล่นตันนี่ဝင်ได้ถ้าดีเลยเว้ยโอเคจังเช่นนี่เพียงเนาะลูเปียวรู้ดีม้อปั่นชิงก็ติชาพัดขนาดเนาะดีขนาดติชาพัดเนาะเต็นโนตะคานี่เสียยีเนี่ยยังปินบ้านโหลพญาจะไม่ลาอูเนี่ยhey ဒီနေ့အဖြစ်ပေးမယ်နော်အခုကပြောင်းပြန်ဖခင်ကြောင့်မလာဖခင်ကြောင့်မလာရင်မပင်မန်းဘူးလို့ထင်တယ်တေဖခင်ကြောင့်မလာမှပုတ်ပင်မန်းမှာနော်တင်းတို့ဒီမောပန်းချင်းတို့ရောက်လိမ့်မယ်လူလိနှုတ်တွေနဲ့ထီးမင်းရဲ့လဲစားလိမ့်မယ်ပြောနောက်တစ်ခုတို့ပြပါအောင်ဟယ်လိုအာထောင်ရဖခင်ကိုမျောလိတော့သူအင်္ဂလိပ်စကား wait လို့ခေါ်တယ်ဖခင်ကိုစောင့်နေတာကိုရောတို့ဝင်ပါဖခင်ကိုစကားပြောပါတချင်းအပြစ်စကားပြောပါတချင်းစာသားအပြစ်စကားပြောပါပြီးရင်ဘာလို့မလဲစောင့်မြော်ပါဆိုတာမြုံလေးတော့အားပြိမယ်တဲ့အခုကျွန်တော်တို့ကနည်းနည်းမောလို့ဖခင်တော့မလာချင်းခါလေးကိုက်လို့မလာချင်းဘူးသူဆက်နေကွာတခါကျွန်တော်တို့ခံယူချင်းနေနော်နှုတ်ကပတ်တော်ကပြောတဲ့အရာနဲ့ဗျောင်းမြန်တခါတည်းလေကျွန်တော်တို့ကမဆားနိုင်ဘူးကျွန်တော်တို့ကအရန်လောကဆန်လို့တမဟာကျမ်းစာမောပန်းလိမ့်မယ်မောပန်းရင်လည်းဖျားရှင်တိတ်သွဝင်ပါအာမင်โอเคပြည်တော်လဲဆွေလင်းသားကဲ့သို့မိမိအသက်ပြည့်ပြည့်လိမ့်မယ်ပြည်တော်လဲမပင်မှန်ခကြီးသွားတော့ခါမမောရချာအာမင်အဲ့လားဖြုတ်လိုက် YouTube တစ်ချက်ဖွင့်ပေးโอเคဒီမှာကြည့်အောင်ဂီတာလေးပဲတကွက်လေးပဲယေရှုရလားဒါလေးပဲဟုတ်လားဂီတာတကွက်ပဲနော်အိမ်မှာလောက်လို့ရတယ်စောင့်မြော်တော့အဲ့လိုပြောယေရှုပြောကြအောင်ယေရှုယေရှုရှာကနာမရှိကေတရနာမပါ Oh ယေရှုကြည့်ပါဦးကြည့်ပါဦးယေရှုဒါပါရှင်အာမင်ယေရှုโอเคဒါလည်းတက်လို့ပဲအာမင်နားလေတယ်ခဏဘိုက်ဆိုင်အောင်နားလေနည်းနည်းလို့ထောက် YouTube တစ်ချက်ပို့ပေးပဲကိုညီလေးအောင်သူမိလေးတစ်ချက်ပို့ပေးပါလားဖြုတ်ပေးလိုက်โอเค YouTube မြန်မြန်ပြောင်းလိုက်ပါမြန်မြန်လေးပြောင်းပါ
Okay, English saka ji tha lai. S A mo S O Hok de, ni ma chiang. S O A K I N G. Soaking lo ji lai. Ji tha YouTube ma ji lo ya. Ma na a tha yin bu tu de ne phwet tha lai. Ni ta khu lo phwet pya bi no. Okay, sia phwet pya lo ya ma la. Okay, khana khana sia ayan jet de ha. Pya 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 thwet lai. Ba ba pyan twa lai. Di ma sia a myo ti mi sia myan na na thon lo di ma khana khana paw ne.ဒီမှာဒီမှာသူတို့နည်းနည်းနားထောင်အဲဟုတ်တယ်ဟုတ်တယ်ဒီတဝက်လာမှာသူအတန်ပေါက်လာမှာတင်တယ်ဒီတဝက်ဒီအာဆံမြင်းနားနားထောင်တယ်ဆံနော်အခန်းထဲမှာဇင်မုံတမီးမီးလေးတစ်ချက်လာဆော့ပစ်နော်လောက်ပါညီလေးတို့နော်အတန်ကြားချင်တယ် Come on လာပြီလာတင်မတင်မရရတင်မြမြလေးတင်โอเคတင်မောင်းနေရပါရနေအဲ့နာမဆုတောင်းဘူးတကယ်နော်ဟုတ်ပြီနော်မကိုကလူလေးကဆုတောင်းဆုတာဆုတောင်းပြီအာမင်ဆိုပြီးသွားလာမဟုတ်ဘူးဆုတောင်းပြီးရင်လေ7မိနစ်လောက်ဆက်ပြောတာ7မိနစ်လောက်စကားမပြောနဲ့မနေ့အဲ့ရထရင်ကျန်းသာဖက်ပါဟုတ်ပြီနော်မနေ့အဲ့ရထကျန်းသာပါတနေ့လုံးကဖက်7မိနစ်ဖက်ညကျရင်အဲ့ခါနေ့ကျရင်ဒါလေးဖွင့်ကိုတော့ပြစ်ချင်မှာကိုတော့ငါပေါ်မှာကိုတော့ကောင်းမြတ်တယ်ငါပေါ်မှာကိုတော့အလုတ်လုတ်တယ်နော်ငါပေါ်မှာဒီပို့ဆောင်လာပေးဖခင်ကောင်းမြတ်ခြင်းစချင်အဲ့မှာလေးဖခင်တခင်ကနေဖိပြလိမ့်မယ်အာမင်လို့ကြည့်ကြည့်ပါအောင်တစ်ချက်လောက်เสียเนเนลิเปลี่ยนๆเนาะเนเนตึกเซมเปลี่ยนโอเคตาลงสรอกโอเคอะคูมาโกโกอองดูโกบาเลโกปายซูลามั้ยโอเคดรันดรันนี่เนเนลามั้ยดรันเนเนลาบลัสเนบลัสทีเปนะโอเคอะสรอกบาโอเปียวฉิตะเลสรอกกีตาร์เลยะเดตะกั่วเลเปเนาะโอเคอะคูเลตึกลงมั้ยบดุหาเลโอเคนี่เลตีมั้ยကဲကျွန်တော်အလုံးမရှိမရအောင်ရတယ်ပိစာမရှိဘူးကျွန်တော်တို့ကြောင်းအာရုံပြုရအောင်ဟေးလာပါကရှေကေတေတခါလေအစ်တတော်စကားလေးတော့ဖျားကိုဆူတောင်းပါဂီတာတစ်ခွဲ့ပဲရတယ်ညိုင်းမလို့လာပါကရှေမေလီကာလာပါရှာကာယေရှုကယေရှုကျွန်တော်ခေါ်ပါ၏Jesus, we need you, we call you. Jesus, oh Jesus, Hallelujah, 表姐姐啊，好了。Oh, you got shabba shake it, I'ma shake it, it, it. Hello, yeah, Yeshu, hallelujah, yeah. Hallelujah.
မြတ်ဆုံးဖြတ်ကြည့်ကြပါဦးကိုရောကယေစုကောင်းမြတ်ဆုံးပြောင်းအောင်ကာဘာနဲ့သူလဲဆိုတော့ဗုဒ္ဓဘာသာကြီးကမ္မနာမှာပြောပြဟာဆရာကြီးဘာကြီးလဲမသိဘူးအခုနလာဘာကာရှာကာတာတာမှာရှာကာတဲ့အဲ့အဲ့အားလုံးကဖယားခင်ကကျွန်တော်အခြားတော့ပါတာဆိုအဲ့လားမင်းတို့အရင်နဲ့နေသွားတယ်နော်ဒါပေမဲ့ဆရာတို့ဗုဒ္ဓဘာသာမှာဆိုအာနာပါနာဆိုရှိတယ်ဟုတ်တယ်နော်တရားမှတ်တာလေမှတ်မိလားသိတယ်နော်တရားမှတ်ပြီးတော့ဆိုစိတ်ကိုမှတ်တာဟုတ်မလားဝင်နေထွက်တယ်ဝင်နေထွက်အညီသွားရင်ဖြစ်ချင်းနေတဖြည်းဖြည်းရလားဟုတ်မလားနားတယ်ညောင်းတယ်ဖြစ်လာတယ်အဲ့ပြီးသွားတဲ့အခါမှာဖြစ်တရားမှတ်တာလေနော်ဖြစ်ချင်းသိတာအိုးလာဆိုတော့ကြောက်စရာကောင်းတယ်တချို့ကဆိုတော့တရားမှတ်တဲ့အခါမှာအဲ့တော်တော်များများကအော်အဲ့လူတွေတော်တော်များများကတရားမှတ်လာတယ်အော်နားတယ်နော်ဟိုတရားတွေမှတ်လာနားလည်လားတရားပေါက်လာပေါ့နော်ပေါက်တာဒါမဲ့ဒီမှာကြည့်အောင်ဒါဆရာတို့ယုံကြည်သူခရိယံမှာတချို့ဘာသာတရားမှာအပြင်မှာလည်းရှိတယ်ခရိယံမဟုတ်တဲ့လူလည်းဘာသာခရိဘုံတော့ဘာသာမဟုတ်ဒီဘာလို့not religious ပေါ့နော်ဟိုဘာသာမဲ့လည်းပါသူတို့ကြလာ meditation လို့ခေါ်တယ်သူတို့ကရေလေးပေါ်မှာ winding wine ပြီနော်မှတ်မိလားချင်းမဲ့မှာရောင်းနေနော်ဝင်းဝင်းသူတို့ကစိတ်ကိုမှတ်တာဒါပေမဲ့ခရိယန်တွေကမလုပ်ဘူးကျွန်တော်တို့မှာတတ်ရှင်းသောဝိညာဉ်တော့မရှိဘူးလားရှိတယ်ဘာသာရင်းမှာရက်သွားတယ်လေတရားမှတ်တာလွဲလို့မရှိတော့သူတို့ကြားထားတဲ့အရာတွေဟုတ်ပြီနော်ဘာလဲမပြောတော့ကွာအများကြီးရှိတယ်နော်
ဘာသာရေးအကြောင်းပြောလာမို့ဒါကျွန်တော်တို့ချက်တော့ဝိညာဉ်တော်မရှိဘူးလားအဲဝိညာဉ်တော်ခေါ်ဖိတ်ပါအာမင်တကယ်လို့ကြည့်ကြည့်အဲ့နာတချင်းဥဆောင်တဲ့လူအားဖြင့်ရှင်ဇင်မိုးတို့တမီးတို့တချင်းဘယ်နဲ့ပေါ့ဆိုတာထဲလေဆုတ်ကင်းပိုင်းမှာအာမင်တခါတဲ့တပုတ်လေးနဲ့လည်းဆုတ်ကင်းရောက်သွားတယ်ဟာလေလုယာအာမင်နှစ်ပုတ်လေးရကျွန်တော်အချိန်မကြီးနဲ့ဖြတ်မယ်သက်တည်ခံချက်လေးဖြတ်လို့ရတယ်ဟုတ်တယ်နော်ဆိုဆုတ်ကင်းပြရမြတ်တော်တင်းရဲ့ဒီကကျွန်တော်တို့လူတွေပြောင်းလဲဖို့ဖြစ်တယ်အာမင်အသိတော်ဆိုတာဘာသာရေးစီစဉ်မှုကအာမင်လူတွေပြောင်းလဲဖို့ဒီကဖြစ်မြတ်တော်ကိုကျွန်တော်ဆုတ်ကင်းကိုမြင်များလုပ်ပေးပါတိသမာလေးလည်းအဲ့လိုပဲဆုတ်ကင်းတင်းအကျိုင်းချရအကျိုင်းမြိုင်းမကျွမ်းဘူးလားဆရာတို့ကကိုယ်ွယ်တက်တယ်အာမင်လုတ်တက်မလားကဲအားလုံးမတက်ထရအောင်နောက်ဆုံးတစ်ခေါက်နော်ကျွန်တော်ချင်းမရလားညီလေးအောင်သူလည်းလာလို့ရလားရှေ့ကိုလာလို့ရတယ်ဆရာနဲ့လက်သွဲပေးပါကြည့်ရမလားပါကြည့်ရဲ့ကြည့်နေစိနေရယေဟိုးကျွန်တော်တို့ယုံကြည်ပါအေးပဲရှိမယ်နော်ပါတိတထာနာတော်ကြီးလေတချင်းနဲ့ထုတ်ပြပါဝီနီနာစစ်ကြွားနေသူတစ်ခုလုံးပြောင်းလဲပြီးဆန္ဒသူတို့တို့ကစကားပြောနေပြီးမြန်မာတော်နဲ့ရွာမို့လေမပြေနာမဲ့နိုင်တော့We need our sister, we won't walk out. Panado, I'm a shit.
ရနေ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 ာင်းနေပြီဆိုကျွန်တော်တို့ဒီချိန်မှာဆရာအဆုံးသက်ဆုတောင်းပေးမယ်ဆိုတော့ကိုအတူဓမ္မမိတ်ဆွေတွေနဲ့နော်အားမတချို့ညီကောင်မနာမတွေနော်အစားတောက်တက်လုပ်ပေးပါတချို့ကမြမတော်ထဲမှာရှိချင်သေးတဲ့အနေနဲ့နေပါနော်နားလည်မလားဆရာပြောနားလည်လားဆိုတော့တချို့တွေအောက်မှာနော်စုခိုင်တော့နော်ဓမ္မမိတ်ဆွေတွေပါလေဟိတ်ခက်ပေးပါတချို့ကဆရာဆုတောင်းပေးဖို့နော်အခုစိတ်ထဲကလို့ဆော်တယ်တို့ကြောင့်ပိစမရှိဘူးအာနာဇာမလို့ဘူးကျွန်တော်အောက်ဆင်းသွားလို့ရတယ်အဆက်နေချင်သေးတယ်ချိန်မှချင်သေးတယ်ဆိုရင်နေပါနော်ကျွန်တော်တို့ခဏစီအဆုံးသတ်မယ်နော်ဖပြပြစင်ပေးတော့အချိန်နိုင်တဲ့ကိုတော့ချင်ပါတယ်အစားတော့လည်းတော့အပ်ပါတယ်ကိုတော့ညီလေးညီကိုဖို့